ကျွန်တော်ကရွှေဂျူပါတယ်ဆိုတော့စင်ကူမှာလေအလန်တီတော့အမေကိုဦးချံအောင်လမ်းပြောတာအဲ့မှာအမေကကျွန်တော်ကိုဒစင်လမ်းပြောတာပေါ့နော်ပြန်လာခင်နီး၃ပတ်လောက်အလိုကပြောတာအော်အရန်ပြောတာကျွန်တော်ကရွှေဂျူကြောင့်ပြန်လာမှာမဟုတ်ဒါပေမဲ့ပြန်လာတဲ့အချိန်မှာရွှေဂျူလုံးအောင်ဆိုကျွန်တော်အရန်ပြောတာပေါ့နော်လုံးဝအရန်ကိုပြောတယ်ကုန်လဲယူရပြဟုတ်အရင်ကတခါမှမလိုက်ဘူးလိုက်ဖို့မိနစ်တော့ကလိုက်မလို့ပဲဒါပေမဲ့မိနစ်တော့နီးမကောင်းချားနေရတယ်မလိုက်ဖြစ်ဘူးအော်အဒီနေ့မှာပထမဆုံးအကယ်ယူပြီးပေါ့တက်တက်နေမှာရွှေကြုံလို့ဟုတ်အကြောက်ဆုံးအရာကတော့ကျွန်တော်အကြောက်ဆုံးအရာကကျွန်တော် stage fright တော့မရှိဘူးဒါပေမဲ့ကြောက်တာလေကြောက်တာကစိုးရင်ကျွန်တော်တို့ကဘာမဖြစ်ဘူးဒါပေမဲ့ main clip ကတောက်ဖက်အရှိမြင့်တယ်လို့ကြားရဲအဲ့လိုမျိုးလေအဲ့လိုမျိုးတယောက်ချော်လဲသွားမှာပါလို့ဆိုမကြည့်ရဲဘူးကွနော်အဲ့လိုမျိုးစိုးရင်ဟုတ်နေရာအစားအရာလုံးရင်တတိနဲ့လုံးတယ်ကျွန်တော်ကနည်းနည်းပြလို့ပေါ့နော်ပြရှက်ပြရှက်ပြနိုင်နေအတ္တိနဲ့လို့တဲ့တော်လည်းမဖြစ်စီနဲ့အဲ့တော့တင်ပြထားပါအကျွန်တော်နိုင်ငံမှာကြောင်းတက်နေရလीပြောခါကျတော့ဒီပြန်ရောက်တဲ့အချိန်မှာပြန်ရောက်တဲ့အချိန်မှာရတဲ့အမှုပညာအလုပ်ကိုလုပ်ရမှာဆိုတော့ရွှေဂျူအတွင်းမှာရွှေဂျူလုပ်ပြီးွားရင်ရောမလုပ်ခင်ရောဒီအချိန်ရတဲ့အတွင်းမှာရတော့တော့အမှုပညာလုပ်အောင်ပါလုပ်ဖြစ်မှာပါဗျဟုတ်ကြောင်းပြီးမှမဟုတ်ပါဘူးကျွန်တော်ကြောင်းတက်နေတဲ့အချိန်တော်တွင်ကောအိုင်အားလုံးဒါပေမဲ့ကျွန်တော်ဒီမှာအမှုပညာလုပ်ဆရာရှိရင်တော့ကျွန်တော်ဆက်မစ္စတာတခုနားပလိုက်ပါဗျဟုတ်အဲ့လိုလုပ်ဖို့ရှိပါတယ်စင်ကူမှာကျွန်တော်က business management ပေါ့နော်business management တက်နေဟုတ်ကျွန်တော်ကတော့ဟိုမှာစိတ်ကောလူရောမပြောဘူးဒီရောက်တာနဲ့လုံးဝဒီကရှူရဲလေးရစားအရန်กว่าရာတိတာမဟုတ်ကျွန်တော်ခံစားချက်ပါဒါဒီရောက်တာနဲ့ပော့ပါွားရာပြီးတော့ဟိုမှာကြောက်အခန်းလေးကလည်းကျင်းတယ်အကုန်အဆင်မပြေဘူးကျွန်တော်တို့ဟုတ်ဟိုလိုကစိတ်ကျင်းချက်တယ်ပါလို့လူတယောက်ကိုဖိထားလို့ခံစားရတယ်ဒါကျွန်တော်ခံစားရပါအစီအရေးတွေလည်းအများကြီးရှိပါတယ်ကျွန်တော်ရန်ကုန်မှာတော့အရင်ပြောရပါဟုတ်အဲအမီနဲ့ရောညတိုင်းဒီပါဖုန်းပြောပါတယ်ရင်ဖွင့်လည်းအစီအမပြေပြန်လာခြင်းနဲ့အမြဲပြန်လာဖို့ပဲပူဇော်ရဟုတ်အမီကတော့ဘယ်လိုခေါ်မလဲပညာရေးအတွက်ပေါ့နော်စည်ရည်စနာစည်ရည်ရမယ်ပေါ့အဲတော့စူးစမ်းမှုရှိမှရလက်ကောင်းတစ်ခုရမယ်လေအဲအဲကြောင့်မို့အဲ့ဒါကိုလည်းကျွန်တော်တိထားတယ်အဲ့တော့ကြောင့်အနစ်နာခံတဲ့နာဟိုလိုလှုပ်တဲ့နဲ့အလုပ်တွေအဲလျှော်တဲ့နဲ့ဘယ်လိုခေါ်မလဲပျော်ရွှင်မှုတွေရောပါအဲ့နေလျှော့ပြီးတော့အဲ့လိုအစင်ကလည်းပညာရေးကိုပဲယူဆိုင်တယ်မှာခင်ဗျ။ဟိုမှာကောင်မလေးကချိုးလားမချိုးလားတော့မကြည့်နိုင်ဘူး။ကို့အလုံးနဲ့ကိုရှုပ်နေ။ဟိုမှာဆိုရင်ကျွန်တော်အဲ့လိုဘယ်သူမှလည်းကို့ကိုလည်းတိရလည်းမဟုတ်လေ။အော် EC ပဲတာမန်ចောင်းသားတယောက်ပါ။အမေကအဲ့လိုမပြောဘူးလေ။အမေက free ပဲ။ကျွန်တော်ထားနေထားကျွန်တော်ကြိုက်နေထားပေါ့။ဒါပေမဲ့ကျွန်တော်ကမကြိုက်တာအဲ့လိုပုံစံမျိုးဟုတ်မဟုတ်ပါဘူးမယ်ဥစားကျွန်တော်ကအဲ့လိုတော့မရှိပါဘူးဒါပေမဲ့ကျွန်တော်ချစ်တဲ့သူတော့ရှိရပါဘူးနော်ဟုတ်အော်အဲ့လိုမဟုတ်ပါဘူးချစ်သူတော့မရှိပါဘူးအဲ့ကျွန်တော်ပြောလို့မရသေးဘူးကျွန်တော်တွေ့ရတဲ့အချိန်ကျွန်တော်ချစ်ဆင်တဲ့အချိန်ကျွန်တော်ကိုချစ်တဲ့သူတွေ့ရင်တော့တွေ့ပြောမှာပေါ့ဒါပေမဲ့ငေါကငေးပါသေးတယ်ဒါရအဝီးလို့သေးတယ်ဟုတ်တယ်မလားကျွန်တော်fan ကြီးကျွန်တော်ချစ်တဲ့သူတွေအတွက်ကျွန်တော်အလုပ်တွေလုပ်အောင်မယ်အမိအတွက်လည်းပညာကျူးစားပြအောင်မယ်ဟုတ်အော်ကျွန်တော်အပီးနေပရိသတ်ဒီအားလုံးအခုကျွန်တော်တို့ရွှေဂျူတို့ကမိနစ်တရားမြင်စီရှင်ခဲ့ရဗျရွှေဂျူမှာပါဝင်တာအာဒီနေ့တို့ပါဝင်စီခြင်းတဲ့အတိုင်းပါဝင်ပါပြီလို့တို့တို့အနုပညာအလုပ်တွေလည်းအများကြီးကြိုးစားနေပါတယ်လို့တို့လည်းအရင်ချက်ပါတယ်လို့ဟုတ်